မာရီထိုမင်းသားတို့ကိုတင်ညာပစ်တဝါအမှန်အမြင်မှန်ကိုပေး၍တင်ညာပစ်တဝါသိစေ၍ဝါအမြင်မှန်ရအောင်ဟောကြား၍ပိတရံခမဲတို့ကိုခမပေးတုံသီးခန့်စေခြင်းသာသမထောနာမစွန့်နိုင်တဲ့သူမြည်သည်နတ်တိမရှိကြငါကူထားအဲ့ဒီမင်းသားတို့ကိုအတိတရားအမှန်ရအောင်ဟောကြားပြီတကားလားခမဲတော်ကိုကတော့ခိုင်းစေဖို့ရန်စွန့်နိုင်မဲ့ပုဂ္ဂိုလ်ငါမတပါးဇဘူးတိတ်ကျွန်းအပြင်းမဖြစ်မရှိတော့ကြီးတကားရင်ညောသမင်းကြီးဤလီဇီဝိတံအသက်ကိုတတ်တာမိငါကပေးပေးအံကုမာရိသမင်းသားလေးယောက်တို့ကိုလီပါပါတော်မကောင်းမှုမှပိတုကတကမကောင်းမှုအကုသိုလ်ကံမှမောစေသာမိလူစီအံအဲ့ဒီလိုအကြံဖြစ်ပြီးတော့ကမေတော်ရောသာတော်သူရောယဉ်ကျင်းပြီတကားလားခမေတော်ဤဇီဝိတာဒါနကိုလည်းငါပြုမယ်သာတော်သူရဲ့ပိတုကာတကကံမှလည်းလွတ်မြောက်အောင်ငါဆောင်ရှောက်မယ်။ငါကဲ့သို့သောကလျာဏမေကူထားအချာမြည်သူမှတ်ဒီမင်းသားတွေကိုအတိတရားရအောင်ဟောပြောနိုင်မဲ့ပုဂ္ဂိုလ်ဟောပြောပြီးခမဲတော်ကြီးကိုသီခံအောင်ကတော့ဇေနိုင်မဲ့ပုဂ္ဂိုလ်သဘူးထိတ်ကျွန်းအပြင်မှာတလူမြမရှိဘူး။ဒီတော့ငါကိုယ်တိုင်သွားရောက်ပြီတကားလားဒီသားအဖတ်တွေကိုညီညွတ်အောင်ငါကပြုပေးမယ်။တော်လို့ရှိရင်သူတို့ကြီးရှိမှမဟုတ်ဘူးဟောအမိုက်အမတ်ငါးယောက်ရှိသေးတယ်ဒီတော့သူတို့နဲ့ငါနဲ့ဝါဒစစ်ပွဲဆင်နွှဲရမှာရှိသေးတယ်ဒီတော့သူတို့နဲ့ငါနဲ့ဝါဒစစ်ပွဲဆင်နွှဲတဲ့အခါအသင့်ဖြစ်အောင်ဆိုပြီးတော့ရွာထဲဆုံးခံသွားလိုက်စဉ်းစားပြီးတော့ဆုံးခံသွားတဲ့အခါကျတော့အိမ်တအိမ်ကမြောက်သားချက်မြောက်သားလုံးတို့မင်းတို့အိမ်မှာကွယ်အဲ့ဒီမြောက်ကအရေးလေးများမရှိဘူးလားရှိပါတယ်အရှင်ဗျာမင်းတို့မှအသုံးရှိသလားတပည့်တော်တို့မှအသုံးမရှိပါဘူးဗျာတော့ကရလို့ပဲဒီယူလာတာပါပဲဒါဖြင့်ကိုယ်ငါ့ကိုအဲ့ဒီမြောက်ရေးကလေးပေးကြတာမှာကောင်းပါပြီသူပြီးဝမ်းမလေးပဲငါဘောဒီပြပိုက်အာမြောက်ရေးကလေးကိုပေးတော့အဲ့ဒီမြောက်ရေးကလေးနေစားညီနန့်တွေပြောက်အောင်တော့ပင်မြောက်ရည်လေးဟာနူးညအောင်ပြုလုပ်ပြီးတကားလားတခါတခါကိုယ်ကိုယ်တိုင်ဝုတ်ဝတ်ဆန်းတယ်တခါတလေပခုံးမတင်ပြီးတော့ရေထမ်းသွားတဲ့နေရာအောက်ကနားတဲ့နေရာမှာအောက်ကမြေကြီးပေါ်သူ့ခင်ထိုင်ထိုင်မဲ့ကြတော့ဒီမြောက်ရည်ကလေးနဲ့ပဲအဲ့ဒီမြောက်ရည်ကလေးနဲ့ပဲမြေကြီးများခါပြုတ်ပေးတယ်ခင်ထားတဲ့အခါထိုင်ရတယ်ထတဲ့အခါမြောက်ရေးလေးခြေောင်းနဲ့နင်းမိအင်းငါဖြစ်ရင်ဟိုမိစ္ဆာဝါဒအမတ်ငါးယောက်နဲ့ဝါဒစစ်ပွဲဆင်နွှဲဖို့ရန်အတွက်အကြောင်းဥပေကောင်းငါမှာတော့ရပြီသွားမှပဲလို့ဆိုပြီးအစဉ်သဖြင့်မြောက်ရေးလေးယူပြီးတော့ဗာရာဏသီပြည်ဘက်သို့ရှေ့ရှုကြွားတော်မူခဲ့တယ်ဗာရာဏသီပြည်သို့ရောက်လျင်ပဲမင်းသားလေးယောက်ထံသွားပြီးတော့ပိတုကာရကကမ္မနာမဓာရုဏံနာဝောကတ္တဗံကုမာရမင်းသားတို့ပိတုကန္တကကမ္မနာမခမီးရောအာသပ်ဖြတ်တဲ့ပိတုကာရကကံမြီတွေကဓာရုဏံယုံရင်ကျန်းသာလာပြီအမတန်ကြောက်เสียကောင်းတယ်ကပ္ပတိတိကအာယုကပတ်လုံးအဝီစီငရဲမှာခံရတဲ့ဝိဇန္နန္တရိယအနန္တရိယကံကြီးမျိုးဖြစ်တယ်။တန်တူပိတုကန္တကကံကိုဝောသင်မင်းသားတို့ဒီနာကန္တဗံမပြုတ်သင်မပြုတ်တိုက်ပေ။တရားဟောတာ။အဇရမရောမအူတဲ့မသေးတဲ့တန်တောနာမတတဝမြည်သည်နတ်တိမရှိကြ။တတဝဆိုတာကွယ်ဘယ်တန်တဝမအူတယ်လို့ရှိမလဲ။ဘယ်တန်တဝမသေးတယ်လို့ရှိမလဲ။ဦးချင်းကြတော့ဦးရတယ်သေချင်းကြတော့သေရတယ်သင်းမင်းသားတို့ရဲ့မေတို့လေးပဲအတိတ်ဘဝကအကုသိုလ်ဥပ္ပစေရကကံပါလာလို့အဲ့ဒီအကုသိုလ်ဥပ္ပစေရကကံကြောင့်သေရတာမအူတဲ့တတဝမသေးတဲ့တတဝရဲ့လို့မရှိဘူးတဲ့အာငါဒီတုံမေသင်းမင်းသားတို့ကိုဟာသင်းမင်းသားတို့နဲ့ခမဲတော်ဖရာတို့ကို
ตําแม่เกญญีญึดติโรอิญญามิญญาเช่นเนี่ยตําแม่เกญญีญึดติโรก็กระไรตามีปิ้วไปอันอิกเสวะอีตุณะลงไปอยู่ดาแลอากะโดยะคุลาแก่บีตินโตตาอภตําแม่กะญีญาเสิ่ชิงจีตาอองงาลุ้มเมลุลาแก่เดโดเมติเมนดาโตติเมียงากะบาตะเนตะดินสะกะโกบะหิเตปู่หยอกอัตติชิโรอาเกเสียอาถะลาแก่จะโก ဒီနေ့ကမဲတော်ကြီးကိုငါတရားကြအောင်ဟောခဲ့တယ်။ဟောလို့တရားကြပြီဆိုလို့ရှိရင်သင်္မင်းသားတို့ကိုငါခေါ်လိုက်မယ်။တထင်းစကားပို့လိုက်တဲ့အခါလာခဲ့ကြလို့။မှာကြပြီတဲ့ကာလ။ငကူကနေတော်မူတဲ့မင်းဦးရင်အတွန်းကြောက်ချာပေါ်မှာကြွားပြီးတော့နေခဲ့။ရောက်ရေကလေးရှိကကြ။ရောက်ရေကလေးကိုလက်ဝါနဲ့ပို့ပို့ပြီးပို့သပို့သပြီးတော့နေတော့ဥယျာဉ်ဆောင်က မဟာဗောဓိပရပိုက်ကြွလာတာကိုမြင်ရှင်ငရင်ကြီးလက်သားတော်၄ပါးကပုံကံချမ်းနာမဲ့အရေးတင်ကလေးကအကြောက်ကြီးကြောက်ပြီးစိတ်အငြိကြီးညစ်နေတော့ဥယျာဉ်မှုကရှင်မင်းရဲ့အင်မတန်ခင်မင်းတဲ့မိတ်ဆွေမှာဗောဓိပရပိုက်ဆရာကောင်းချင်းရောက်ပြီးဝိမျက်ဝန်သာရှင်မင်းစီကိုသွားပြော ဝိမျက်ဝန်သာဘာရဏတိပြီးရှင်မင်းကမာဘောဓိပရပိုက်ထံမှောက်အရောက်လာခဲ့ရှိတော်မှောက်ရောက်တကာလာလက်ဟုတ်ချီမိုးရှိခိုး၍ဇကန်းတို့ခွန်ညွန်းလို့နူတဲ့ရှင်မင်းကမော့ကြည့်နေ။မာဘောဓိပရပိုက်ကရှင်မင်းကိုအေးမဆိုင်ပါဘူး။ကြောက်ချမ်းပေါ်ကနေပြီးတော့မြောက်ရည်ကလေးကိုပဲထပ်တလဲလဲပို့ပို့နေ။ပို့ပို့နေတော့ ရှင်မင်းကရှင်ဖျားတဲ့တပည့်တော်တို့ရောက်ကြတဲ့ကအရှင်ဖျားဟာတပည့်တော်တို့တပည့်တော်တို့ကိုကရုမထားပဲနဲ့ဒီမြောက်ကြီးကလေးကိုကြီးထပ်ထပ်ပြီးပို့ပို့နေတယ်ဒီမြောက်ကလေးကတပည့်တော်တို့ရဲ့အရှင်ဖျားဘောကျေးဇူးဥပကာရများလို့လားဗျာမကန်ခြင်းမဲ့အာမမဟာရသာဟုတ်တယ်ကျေးဇူးဥပကာရအင်မတန်များတယ်ဘဟုပကာရောအေးသာမေရှံအေးသာအေးသောဤမြောက်ကလေးဒီမေရှံငါဘော ဘဟုပကာရောအကျေစုဥပကာရအများလာပါပြီဘလုံးများများတယ်လေဆိုလို့ရှိရင်အာငါသည်မတ္တဤမြောက်ငယ်ဤဒိဋ္ဌိယံကြောက်ကုန်၌အာရုဟိတဝါတသိပဲဝီစရိန်အရလေးမျက်နာရရှိမျက်နာလှိလိခဲ့ရပါပြီငါဟောဒီမြောက်ကလေးစီးပြီးတော့ဟူဟူဒီဒီသွားခဲ့ရတယ်အလွန်လိမ်မာတဲ့မြောက်ကလေးတဲ့ ငါ့ကိုရန်လေသူရေးထမ်းပေးတယ်သူပင်မနဲ့လူမတွေ့ရှာဘူးငါအပေါ်မှာကျိုးကညောင်းနေဆိုလို့ရှိရင်ကျိုးမှာဝေကြီးဝငယ်ဖြည့်ပေးတယ်ခြေကညောင်းလို့ရှိရင်ခြေတော့မှာဝေကြီးဝငယ်ဖြည့်ပေးတယ်အင်မတန်ကျေးဇူးများငါနေရာအကြောင်းကိုသူတမျက်လှည့်ပေးတယ်အဲဒါလောက်ကျေးဇူးဥပကာရများခဲ့တဲ့မြောက်ကလေးကိုငါက စိတ်ဓာတ်ဒုက္ခလစိတ်အားနေတဲ့အတွက်မြောက်ကလေးကိုအသားကိုငါကချက်ပြီးတော့စားခဲ့တယ်အခုအဲ့ဒီမြောက်ရည်ကလေးကိုပဲငါမပြည့်ရနိုင်မင်းနဲ့မြန်နိုးလွန်းလို့အရက်လေးမျက်နှာသွားရာကိုယူဆောင်ခဲ့တယ်လို့စကားစလိုက်ရင်ပဲခုနကစဒီမိစ္ဆာဒိဋ္ဌိရှိတဲ့အမတ်ကြီးငါဦးကပြောင်းကျင်းလာပြီလောင်းကျင်းလာပြီဝါဒဆွဆွဲကျင်လာ ဒါပြန်လာမှာဘာဖြစ်လို့သူဒီလိုပြောတာလဲမြောက်ကလေးကြောစီပြီးတော့ငါလှိလိကျစားသွားခဲ့တယ်ဘာဖြစ်လို့ပြောอ่ะတခါတလေတော့လည်းပဲဒီမြောက်ရည်ကလေးကိုဒီလိုစကားသုံးရအောင်လို့ဝတ်သေးတာဖះလောင်းကမဖြစ်ဖြစ်ရဖြစ်ကြောင်းနဲ့ပေါ့လေအဲဒီသင်္ကန်းရဲ့အတွင်းကထားပြီးတော့မြောက်ရည်ကလေးကိုဝတ်ခဲ့အဲလိုဝတ်တော့မြောက်ရည်ကလေးရဲ့ကျိုးပေါ်မှာသူစီးပြီးတော့အရက်လေးမျက်နှာသွားတကယ်လို့
Hori Miokaliga. Miokaliga, well, Miokali, and in a Denzabi, Ubasa, Denzabi. Miokaliga, ye can be shade. Telujoa. Teluding Maganibu. Tiny, a cambute, a cam, yogli, a cambi, tayalo. In the Dunling, my dear Miokali. Man, he had hanging would do. Ola, tell me a delinle be vide. Taparije, pure. Mudama babene, perije. Bunga. Would you want a beauty? Joga young aka, Jogu. She ran young aka, she would you want a beauty, Suraga.
ိတ်တဲ့အခါမှာအဲ့ဒီမြောက်ရည်လေးကကြောအောင်ရောက်နေတယ်။ထားတဲ့အခါကျတော့မြောက်ရည်ကလေးကဖဝါအောင်ရောက်နေတယ်။အဲ့ဒါကိုရည်သူပြီးတော့ငါအပေါ်မင်းသူတွေကြောကညောင်းကြောကိုလည်းပဲသူဝကြည့်ဝငယ်ပြူတယ်။ချီကညောင်းရင်တင်းပါကညောင်းရင်တင်းပါကိုလည်းဝကြည့်ဝငယ်ပြူတယ်လို့အဲ့ဒီလိုဥပ္ပစာစကားပြောတာပါ။ဒါလည်းပဲဟိုခုနတုန်းကအမတ်၅ရောက်ဝါဒရန်ဆလိုက်တာပါပဲနော်။ဆလိုက်တော့ဆက်လိုက်တဲ့အတိုင်းအဲ့ဒီအမှတ်၅ရောက်ကဘာပြောလဲပန္တထဘောပပစီတန်တကမ္မံဘောဥဝချင်းတို့ပပစီတန်တမဟာဗောဓိယံကမ္မံလုပုံကိုပန္တထကြည့်ကြသမ္မာဗောဓိပရပိုက်လုပုံကြည့်ကြသမ္မာကွယ်ယဟန်နဲ့ယဟန်သူမြတ်ပညာတတ်တဲ့သူလုပုံကြည့်ကြသမ္မာမကတံကျေးဇူးဥပကာရများလာတဲ့မြောက်ကလေးကိုမာရတဝါတပြည်တကလားမန္တန်အသားကိုခါတိတဝါရဲ့ရဲ့ဆက်ဆက်ခဲစားပြည်တကလားသံမံရေကြမဂဟိတဝါမြို့သိမ့်မြတ်နို့ယူဆောင်ပြည်တကလားဝိသရတိကိရာအယလေးမျက်နာလိလိကျက်စသွားတဲ့ဗျာကြည့်ကြသမ်းပါယဟန်နဲ့သူ့လုံပုံကြည့်ကြသမ်းပါကျေးဇူးများတဲ့မြောက်ကလေးကိုသတ်ရဲ့ရဲ့စစ်စစ်မြောက်သားဟုဆဆက်ပြီးတော့မှဒီမြောက်ရည်ကလေးကိုမပြည့်ရနိုင်လက်မှားကိုင်းပြီးအရာလေးမျက်နှာလေးလေးကျဆသွားတယ်တော်ပြီဆိုပြီးတော့လက်ကုပ်လဝတီးပြီးတော့ပြောင်းညလောင်းညကဲ့ရဲ့ကြတော့အဲ့ဒီဘဝရောက်အောင်ပဲဒီအလောင်းတော်မဟာဗုဒ္ဓပရပိုက်ကလည်းစပေးလိုက်အဲ့ဒီဘဝရောက်အောင်အလောင်းတော်မဟာဗုဒ္ဓပရပိုက်ကစပေးလိုက်တော့ငါဦးဇလုံးလေဝါတိလက်ခုလေဝါတိပြီးပြောင်းညလောင်ညတဲ့အခါရှင်းဦးစွာအာယိတုကဝါဒရှိတဲ့အမတ်ကိုမင်းငါ့ကိုဗာပြုလို့ကဲ့ရဲ့တယ်လေပြောင်းလောင်ရတယ်လေလို့ဆိုတော့အရှင်ဘုရားမိတ္တဒုပ္ပိကံကြီးကိုပြုခဲ့တယ်ယဟန်ဆိုပြီးဘာနာတိပါဒအမှုကိုအရှင်ဘုရားပြုခဲ့တယ်ဟဲ့တာကြောင့်လောင်တာပေါ့ဖရာလို့ဒီလိုပြန်ပြောတယ်ရှင်မြတ်မိတ္တဒုက္ခကံကြီးပန္နာတိပါဒဒုစီရိုက်မှုကြီးနဲ့အရှင်ဖုရားယဟန်ဆိုပြီးတော့စွန့်မိနေပါဘော။ယဟန်ဖြစ်ပါလေမိတ္တဒုက္ခကံပန္နာတိပါဒအမှုပြုတဲ့အတွက်အရှင်ဖုရားတပည့်တော်တို့လောင်းမဖုရားလို့အဲ့ဒီလိုပြန်ကြပြောဆိုတဲ့အခါကြတော့မှအလောင်းတော်မဟာဗောဓိပရပိုက်ကဥဒိရနာစေတံတရားဘာဝယဥပဝတ္တတိအကမအကရဏီယံဝါကရဏီယံဝါပိကုပ္ပတိဥဒိရဏစေတံတရားဘာဝယမနုဝတ္တတိအကမအကရဏီယံဝါကရဏီယံဝါပိကုပ္ပတိအကမကရဏီယံမိကွိဒဘာပိနလိပ္ပတိဘောအမစ္ဆဩအယိတုကအယူဝါဒရှိတဲ့အမိုက်အယိတုကအယူဝါဒရှိတဲ့အမိုက်ဗံဂတယအဘိဇာတိ၅မျိုးနဲ့ပေါင်းစုံတို့ဖြင့်၎င်းဘာဝါယသူအလိုသဘောအားဖြင့်၎င်းဥပဝတ္တတိအကဲ၍တတလောကကြီးဖြစ်ပွားတယ်လို့ဆိုညာဘာမှဘဒုကမှပြုလို့ပြင်းလို့အကြောင်းကြောင့်တတ္တဝါတွေဖြစ်တာဟုတ်ဘူးတဲ့သူပြောတာကအဘိဇာတိ၆မျိုးနဲ့ပေါင်းစုံမိခြင်းကြောင့်၎င်းဘုအလိုအလျောက်၎င်းတတ္တလောကကြီးမှာကောင်းမှုမကောင်းမှုစသည်ဒါတွေကဖြစ်နေတာဘယ်ပုဂ္ဂိုလ်ဝါမှပြုလို့မဟုတ်ဘူးတဲ့အကာမအကရဏီယံဝါပိအကာမအလိုမရှိပါပဲအကရဏီယံဝါပိမပြုတင်တဲ့ဒုစရိုက်အမှုကို၎င်းကရဏီယံဝါပိပြုတင်တဲ့သူစေရိုက်အမှုကို၎င်းကုပ္ပတိအကရွေပြုညာကုပ္ပတိပြုပေ၏ဣတိဤသို့သောဥဒိရဏသိဤပြောကြားဝါဒစကားသည်စေတထာအကရွေမှန်ကညာနင်းပြောတာအာယတုငါတော်ဟာတွေကောင်းမှုဆိုးဖို့အကြောင်းမရှိဘူးအကြောင်းမဲ့တသက်ပေတတော်ဟာတွေဖြစ်တယ်ကောင်းတာဖြစ်တာမကောင်းတာဖြစ်တာအလိုမရှိဘဲနဲ့ဖြစ်ရလား
အလိုမရှိဘဲနဲ့ကောင်းမှုဖြစ်ရတယ်အလိုမရှိဘဲနဲ့မကောင်းမှုဖြစ်ရတယ်အဲ့ဒီလိုသူအကြောင်းနဲ့ပဲကောင်းမှုမကောင်းမှုဖြစ်တယ်ပါဆိုလို့ရှိရင်အကာမကရဏီယံမိကွေတာပါပိနလိပတိအကာမကရဏီယံမိအလိုမရှိဘဲမကောင်းမှုကိုသင့်ဝါဒအတိုင်းပြုအပ်မိခဲ့သည်ရှိသောဣဒာဤအရာ၌ကိုယ်အဘယ်သူကိုပါပိနမကောင်းမှုဒုစရိုက်သည်လိပ်ပတိလိမ့်ကြံနိုင်အနီမင်းပြောတဲ့အတိုင်းဆိုလို့ရှိရင်မကောင်းမှုကိုလည်းပြုလို့တဲ့အလိုမရှိဘဲနဲ့မကောင်းမှုဖြစ်တယ်ကောင်းမှုကိုလည်းပြုလို့တဲ့အလိုမရှိဘဲနဲ့ကောင်းမှုဖြစ်တယ်ကောင်းမှုမကောင်းမှုဤအကြောင်းကိုမရှိဘူးဆိုလို့ရှိရင်အဲဒီလောကကြီးမှာဘယ်သူမှမကောင်းမှုအကုသိုလ်ဒီဟုသောအညစ်အကြေးလိမ့်ကြံမိအောင်မှာတော့ွယ်သူဟာအကြောင်းမဲ့တတ္တဝါတွေဖြစ်တယ်လို့တတ္တဝါတွေရဲ့အမှုမှုဟာအကြောင်းမဲ့ဖြစ်နေတာပဲဆိုရင်ဘသူကိုသွားပြီးတော့မကောင်းမှုအကုသိုလ်အညစ်အကြေးတွေလိမ့်ကြံမိအောင်မှာလဲမင်းဝါဒအတိုင်းဘောတိအတောဇာဓမ္မောဇာကလျာဏောနသဘဘကောဘုန်းတော်စီဝစနံသစ္စံသူဟတောဝနရောမယံဘောအထောသာထိုးသင်ပြောတဲ့အကြောင်းမရှိပဲတတဝါတို့သည်စင်ကြယ်ဤအကြောင်းမရှိပဲနဲ့တတဝါတို့ညင်သောဤအစရှိတဲ့အဟိတုကဝါဒဒီ၎င်းသောဓမ္မောသာထူအဟိတုကဝါဒကိုဖော်ပြတဲ့စကားဟုသမျှဒီ၎င်းကလျာဏောကောင်းဝန်သည်ပါပံကလျာဏောကောင်းဝန်သည်စေဟောသည့်အကယ်၍ဖြင့်ညာနာသာပါပကောမယုတ်မှသည်စေဟောသည့်အကယ်၍ဖြင့်ညာဘောတောသင်အမဤဝဇနံသံဃာတိစေတ္တသံအကယ်၍မညာဧဝံတတိဤသို့သင်ပြောတဲ့အာယတုကဝါဒမှန်ခဲ့လေဝါနရောမြောက်ကလေးကိုမယနာတိသူဟတော်အပြစ်မရှိသောတချင်းဖြင့်တတ်ဟခဲ့လေပြီနင့်ပြောတဲ့အာယတုကဝါဒမှန်သပဆိုလို့ရှိရင်ဖြင့်ငါမြောက်ကလေးတန်တာအပြစ်မရှိသောတချင်းပေါ်ဘာကြီးလို့တုံးဆိုတော့တန်တဝါဒီပြည်တာလေအကြောင်းမရှိဘဲနဲ့ပြည်တယ်ပေါ့လေတတဝါရှင်နဲ့လည်းအကြောင်းမရှိဘဲနဲ့ရှင်တယ်ဆိုတော့သူ့ဘာသာသူအကြောင်းမရှိဘဲနဲ့ပြေးတာဒီတော့အခုငါသက်လိုက်တာငါမှအပြစ်မရှိတဲ့တချင်းပဲမင်းကဘာပြလို့မင်းတို့ငါ့ကိုကဲ့ရဲ့နေစရာလိုတုံးဒီအတိတ်ပဲနဲ့အတ္တနောစေယဝတ္တအမရာတံဝိသဏိယနမန္တုံဂရိယာတိဘောတော်ဟောဟိတာတိသောအကယ်၍မင်းဟာမင်းဝါဒရဲ့အပြစ်ဒေါသကိုမင်းမြင်မပဆိုလို့ရှိရင်မင်းငါ့ကိုမကဲ့ရဲ့တိုက်ပါဘူးကွယ်အဲ့လိုလေဆိုတော့မင်းရဲ့အယူဝါဒကဤအတိုင်းပဲဖြစ်နေတယ်။ဒီတော့ပထမအဲ့ဒီဒုဝါဒရှိတဲ့အမတ်စကားမပြောနိုင်ဘဲနဲ့မင်းပရိသတ်အလေအရှိရာပြီးတော့ငြိမ့်သွား။ဒုတိယတကဣဒ္ဓရနေမာနဝါဒရှိတဲ့အမတ်ပဲလှည့်ပြီးသကားလား။မင်းကောဣဒ္ဓရနေမာနဝါဒရှိတဲ့လူဆိုပြီးသကားလားမင်းငါကိုပြောင်းပြည့်ရဲ့ပြောင်းဆောင်မှုပြည့်ဝသေးတယ်လား။ဣဒ္ဓရောသဗ္ဗလောကတသတ်စီကံပိဋိစီဝိတံဣဒိဉ္ဇနနာဘဝံသကမ္မံကလျာဏဘာဝကံနိဒေသကာရီပူရိသောဣဒ္ဓရောကေတိနလိပ်ပတိဘောအမစ္ဆာအိုဣဒ္ဓရနိမာနဝါဒရှိတဲ့အိုအမဘောအမစ္ဆာဣဒ္ဓရနိမာနအယူဝါဒရှိတဲ့အိုအမဣဒ္ဓရောသင်ပြောတဲ့တကူကြီးလာတဲ့မဟေတရခေါ်သောပုဂ္ဂိုလ်သည်တံပါလောကတာလုံးစုံတတ္တလောကရှိသမျှ၏ဇီဝီတံချမ်းညံသာသာအသက်ရှင်၏ရှင်စဉ်ရဲ့အသက်ရှင်၏ကိုစေကပ္ပိတိအကယ်၍ပြုပြင်၍ပညာမဟေတရကြီးကလောကကြီးတစ်ခုလုံးကိုချမ်းသာအောင်လဲသူပြုပေးတယ်ရှင်ရဲ့အောင်လဲသူပြုပေးတယ်မင်းအယူရှိတယ်မဟုတ်လားမင်းပြောတဲ့အတိုင်အဲ့ဒီမဟေတရကတန်တာလောကကြီးတစ်ခုလုံးကိုချမ်းသာအောင်ချင်းရအောင်ပြုတယ်ဣဒိဉ္ဇနနာဘဝံသာဣဒိစာပြည့်စုံခြင်းကို၎င်းဉာဏနာဘဝံသာညာတိပြဒနာစရှိသည်ကို၎င်းပတ်စေကံပိတိအကယ်၍ပြုပြင်၍ပညာကလျာဏပါပကံကံမံကောင်းမကောင်းသောအမှုကိုသတ်စေကာရိတိအကယ်၍ဣတရိယပင်ပြုလို့၍ပညာမင်းဝါဒကဒီတိုင်းမဟုတ်လားကောင်းမှုမကောင်းမှုကိုမေတ္တာခေါ်တဲ့တကူကြီးတဲ့ပုဂ္ဂိုလ်ကြီးကပြုတ်ပေးတာရှင်ရဲ့အောင်ချမ်းသာအောင်မေတ္တာကပြုတ်ပေးတယ်တကူကြီးတဲ့ပုဂ္ဂိုလ်ကပြုတ်ပေးတယ်ပြည်စုံအောင်မွယ်အောင်မေတ္တာကြီးကပဲပြုတ်ပြင်ပေးတယ်ပတ်ဆိုလို့ရှိရင်
ပုရိသောတန္တဝါဒီနေဒေသကာရီမဟေတယခိုင်းသမျှညွန်သမျှကိုပြုလို့ရခြင်းအလေးရှိသည်သစီဟောတိအကယ်၍ဖြင့်ညာမင်းတို့ပြောရမို့လားမဟေတယကြီးကခိုင်းသမျှကိုဒီတန္တလောကကြီးတစ်ခုလုံးကလိုက်ပြီးပြုနေရတာဘယ်လို့ပြောရမို့လားမောင်နှုပြောတဲ့အတိုင်းမဟေတယခိုင်းသမျှကိုဒီတန္တလောကခေါ်တဲ့တန္တဝါဒီကပြုနေရလို့ရှိရင်ဧတရောမဟိတယတိပင်လင်ဒေနထုံမကောင်းမှုအကုသို့ဖြင့်လိပ်ပတိလိမ့်ကြံအလျာဤ။မင်းပြောတိုင်းဆိုလို့ရှိရင်မဟိတယခိုင်းသမျှသေသမျှမဟိတယကြီးတဲ့တလောကလုံးပြုပြင်နေလို့ရှိရင်ငါယခုမြောက်ကိုတတ်တယ်ဆိုတာလည်းပဲငါ့ဘောအပြစ်မရောက်ဘူးတဲ့မဟိတယတတ်လို့ပဲတတ်တာတဲ့။ဒီတော့ဒီမကောင်းမှုအကုသို့ငါ့ဘောဘာလို့ကတ်မလဲတဲ့လိမ့်မလဲ။မိမဟိတယအပေါ်ကပ်မှလိမ့်ကြမှာပေါ်မကောင်းမှုအကုသို့တည်ဟူသောအငြိအကြေးတွေမိရဲ့မဟိတယအပေါ်မှလိမ့်မယ်ကပ်မယ်မဟုတ်လားသောစီအတောသဓမ္မောသကလျာဏုနာသဘာဝကောဘောတောစီဝသနံသစ္ဆံသူဝတောဝနရောမယဘောမစ္ဆာဟုဣတရဏိမာနအယူဝါဒရှိတဲ့အမတ်သောအထောသူမောင်ပြောတဲ့မဟေတယဒီပင်လောကကြီးတစ်ခုလုံးကိုကောင်းအောင်ဆိုးအောင်ပြုပြင်ဖန်ဆင်းသည်ဆိုသောအ내သည်၎င်းသောဓမ္မောသတ္တအ내ကိုဖော်ပြတဲ့ဇဂသရာစုသည်၎င်းကလျာဏောကောင်းသည်စေဟောတိအကယ်၍ဖြင့်ညာနတ်သဘာဝကောမယုတ်မာတိစေဟောတိအကယ်၍ဖြင့်ညာဘောတောအတင်ဣန္ဒရာနိမာနအယူဝါဒရှိတဲ့အမယဝသဏံဇဂသည်စေသစ္ဆံကယ်၍မှန်ညာမယံနာဒီဝန္ဒရောမြောက်ကလေးကိုသူဟတော့အပြစ်မရှိကောင်းစွာသတ်အပ်ပေပြီ။ငါပေါ်ရင်အပြစ်မရှိတော့တာချင်းပဲဖြစ်တော်မယ်။ဒါကြောင့်မင်းတို့ဝါဒမင်းပြန်ပြီးတော့စဉ်းစား။မင်းတို့ဝါဒမှဒီလိုအပြစ်ရှိတယ်။အဲဒီလိုမင်းတို့ဝါဒရဲ့အပြစ်ကိုမင်းသိမဲ့ပါဆိုလို့ရှိရင်မင်းငါကိုမကဲရတိုက်ဘူး။ဘာလို့လဲ။မင်းဝါဒကိုကဒီလိုသဘောရှိနေလို့ဒီအတိပင်နဲ့အတ္တနောစီဝါဒတာအမရာတံဝိဇာနိယနမံတုံကရဟိယာတိဘောတော်ဝါတော်ဟိဓာတိတော်ဣတရဏိမာနဝါဒရှိတဲ့အမှတ်လည်းပဲငြိမ်းများပုပ္ပေကတဟိတုဝါဒရှိတဲ့အမှတ်ပဲလှည့်ပြီးမင်းကဘောကွယ်ရှိကပြုဘူးတဲ့ကောင်းမှုမကောင်းမှုရဲ့အကျိုးတွေဒီဘဝခံနေရတာဘယ်သူမှရိုက်တယ်လူဟုတ်လားတယောက်ကရိုက်တယ်တယောက်ကခံရတယ်မင်းတို့ပြောတယ်မဟုတ်လားအရေးခံရတဲ့လူကရှိဘဝကမကောင်းမှုအကုသို့ကြွေးခံရတာပဲဒီရိုက်တဲ့လူအပြစ်မဟုတ်ဘူးဒီလိုပြောတာကုသိုလ်မှုမှလည်းထို့အတူပဲရှိကကုသိုလ်ကြွေးတွေဒီဘဝမှာခံရတယ်အကုသိုလ်မှုမှအကုသို့ကြွေးတွေခံရမင်းပြောလို့မဟုတ်လားအကုသို့ကြွေးခံရတဲ့သို့တော့ရိုက်တဲ့လူကိုအပြစ်မဟုတ်ဘူးအဲ့ဒါကုသိုလ်မှုပြုတဲ့လူမှကုသိုလ်ကံမဟုတ်ဘူးမင်းတို့ပြောတာရှိအကြောင်းကြီးတဲ့ရှာတယ်ရှိကကုသိုလ်ကံကြွေးအကုသို့ကံကြွေးကိုကောင်းကောင်းခံဆိုးဆိုးခံအဲ့ဒီလိုခံကြရတာမင်းတို့ပြောရမို့လားအဲ့ဒါကြောင့်အဲ့ဒီလိုပြောပါရက်ကနေမင်းကဘာဖြစ်လို့ငါ့ကိုများပြန်လှန်ပြီးတော့ပြောင်းလောင်ရတော့လက်ခုလဲဝါတီးပြီးပြောင်းရလောင်ရတုံးလို့နေပြီးတော့ပစေပုဗ္ဗေကတယေတုဒုက္ခဒုက္ခံနိကိစ္စတိဟောရဏကံကတံကမံတမေသောမုစ္စတိဤနံဘောရဏကဣနာမောက်ခောကွိရံပပိနလိပတိဘောအမစ္ဆအိုပုပ္ပေကတအယူဝါဒရှိတဲ့အမတ်သေအကယ်၍ပုပ္ပေကတဟိတုရှိကပြုအပ်တဲ့အကြောင်းကြောင့်ပင်လင်ဒုက္ခဒုက္ခံချမ်းသာခြင်းရဲ့ဤနှတော်ကိုသာစီအတိကိစ္စတိအကယ်၍ရသည်ခံစားရသည်ဖြစ်ပါညာသာစီနိကိစ္စဤအကယ်၍ရောက်ရသည်ဖြစ်ပါညာဘောထူးမြောက်ကလေးသည်ပုပ္ပေကတံဘောရဏကံကတံရှိတိုက်ပြုအပ်သောပါပံဤနံမကောင်းမှုအကုသို့တည်ဟုသောကြွေးကိုမဟုတ်စတည်းလွတ်အောင်ကြိုးကုပ်အထုရရှာပြီမင်းတို့ပြောတဲ့အတိုင်းပုပ္ပေကတဟိတုကြောင့်ဒီဘဝမှာဒုက္ခချမ်းသာတွေဖြစ်တယ်ဆိုလို့ရှိရဲ့ရှိကပြုခဲ့တဲ့ကောင်းမှုမကောင်းမှုရဲ့ကျွေးတွေကိုယခုဘဝကောင်းကောင်းခံနေရတယ်ဆိုးဆိုးခံနေရတယ်အဲ့ဒီကျွေးလွတ်အောင်လုပ်နေတာဆိုလို့ရှိရင်
မင်းမြောက်ကလေးကရှေးကပြူဘူးတယ်မကောင်းမှုအကုသို့ကျွေးကိုလွတ်အောင်သူလုပ်သွားတာပါလားတဲ့ဒီလိုအတိတ်ဘယ်မသက်ဘူးလားတဲ့ဘောရဏကဤနာမောက်ကိုငါကိုယ်တိုင်ငါတော့ရှေးကပြူဘူးတဲ့ကျွေးမှလွတ်တယ်ပါဆိုလို့ရှိရင်ဘောရဏကဤနာမောက်ကိုဤကဲ့သို့ချမ်းသာဒုက္ခခံလိုက်ရဆင်းရဲဒုက္ခခံလိုက်ရလို့ရှိရင် ရှိကပြုတ်ခဲ့တဲ့ကျွေးမှလွတ်တယ်ဆိုတဲ့ဇာတိစေတရားကဲရေပညာမံကညာမင်းတို့ပြောတဲ့အတိုင်းရှိကအကုသို့ကျွေးတွေကြောင့်ယခုဘဝမှာဒုက္ခကိုခံရတယ်အကုသို့ကျွေးခံရအဲဒီလိုခံရလို့ရှိရင်မောင်တို့ပြောတယ်မဟုတ်လားအကုသို့ကျွေးတွေလွတ်သွားတယ်လို့မောင်တို့ပြောတယ်အဲဒီလိုပြောတဲ့အတိုင်းဆိုလို့ရှိရင်တဲ့ကွိတာပါပေနာလိပတိ ဣဒာဣယမုနိုက်ကိုအဘယ်သူကိုပါပေးနာမကောင်းမှုအကုသို့ကလိပ္ပတိလိမ့်ကြံအပါအနိမင်းတို့ပြောတဲ့အတိုင်းဆိုလို့ရှိရင်သူကျွေးမှသူလွတ်အောင်သူလုပ်သွားတာကွာငါဘာဖြစ်လို့အကုသို့အငြိအကျေးလိမ့်ချင်းမှလဲဒီလိုအတိတ်ပဲမကြဘူးလားတဲ့ဟောစေအထောစာဓမ္မောစကလျာဏောနာသဘာဝကောမင်းတို့ပြောတဲ့ပုဗ္ဗေကတဟေတုဝါဒဆိုတဲ့အနဲ့သဘောတွေအဲ့ဒီအနဲ့သဘောတွေဖော်ပြတဲ့သရာတွေဇဂါတွေ အင်္ဒာတွေကကောင်းတယ်ပါဆိုရင်မကောင်းတာမဟုတ်ရင်မင်းစကားမှန်တယ်ပါဆိုလို့ရှိရင်ဖြင့်ငါမြောက်ကလေးတတ္တာကောင်းသောသချင်းပါပဲလားဘာလို့လဲအမမအပြစ်မရှိပဲအဲ့ဒီမြောက်ကလေးသူရဲ့ရှေးအတေကအကုသို့ကျွေးကိုသူချေးသွားတာ အမင်းတို့ပြောတယ်လို့ဆိုလို့ရှိရင်ငါကရှေးတုန်းကမြောက်ဖြစ်ခဲ့ပြီးတော့အဲ့ဒီမြောက်ကလေးကဒီလိုပဲရသိဖြစ်ပြီးတကလားငါ့ကိုတတ်ခဲ့ဘူးလေအဲ့ဒီတတ်တဲ့ကျွေးကိုသူကလေးစားခံရတာလို့မင်းတို့ကပြောတယ်ဒီလိုလက်စားပြန်ပြီးတော့ကြေကြပြီးလဲကွဲတယ်ဒီလိုဆိုရင်ဘသူအကုသို့နဲ့လိမ့်ကြံရအောင်မှာတို့ဒါကြောင့်မင်းဟာအကုဝါဒအပေါ်မှာအဖြစ်ကိုယ်ကဲ့မြင်သဘဆိုလို့ရှိရင် ငါဘောမှာမင်းမကဲ့ရတိုက်ပါဘူးတဲ့အတ္တနောစေဝန္တံသဗ္ဗရာတံဝိဇာနိယငါမန္တုံကရိယာတိဘောတောဝါရောဟိတာတိသောပုပ္ပေကတဟိတုသမဒိဋ္ဌိပြီးတော့သွားခဲ့ဥစေရဒိဋ္ဌိအယူရှိတဲ့ဒီဘဝဖြစ်တဲ့တတဝါဒီလူပြီးမှဖြစ်တဲ့တတဝါဒီလူပြီးမှပဲပြလူပြီးမှတပါဟုပဲ တရိတ်ဆံပြီးမှဖြစ်တဲ့တတဝါတစိတ်တရိတ်ဆံဘဝမှာဖြစ်တဲ့တတဝါတရိတ်ဆံဘုံမှာပဲပြတ်တယ်သူတို့ကအဲ့ဒါပဲဟိုတဘဝမှာတဘဝတို့ဒဂတိမှာဒဂတိတို့မပြောင်းဘူးလို့ဒီဖြစ်ရာဂတိဖြစ်ရာဘဝမှာပဲတတဝါပြတ်တယ်လို့အယူရှိတယ်ဒါကြောင့်လူပြည်ကိုဤလောကဆိုကြပါစို့ရဲ့လူပြည်မှတပါတော့နတ်ပြည်နတ်ဘဝငရဲ့ပြည်တရိတ်ဆံပြီးပြိတ်တာပြီး အသူရကေပြီအပေလေးဘုံမြမဘုံနဲ့ဆယ်တွေကိုတမလွန်ဘဝလို့ပစ္စာလို့ဟူဘဝလို့ဒီလိုသုံးရပါတယ်။သူကသုံးနေတာကဣဒပစ္စဆိုတဲ့နေရာမှာပေါ့လေ။ယခုဘဝနဲ့ဒုတိယဘဝဒီလိုပြောချင်တာမဟုတ်ဘူးနော်။ဣဒကဣလူဘဝပစ္စာကလူမတပါတော့နတ်ဘဝမြမဘဝငရဲ့တရိတ်ဆန်းပြိတ္တာသူရကေဘဝ အဲ့ဒီဘဝတွေကိုပစ္စဘူဘဝဣလူဘဝမှာဖြစ်တဲ့တတဝါဒီဣလူဘဝမှာဆုံးရင်ဘဝပြတ်တာပဲတခြားတခြားသောဘဝတို့မှာဖြစ်တဲ့တတဝါတွေဒီတခြားတခြားသောဘဝမှာသုတိလို့ရှိရင်အဲ့ဒီမှာပဲပြတ်တာပဲလို့ဥစေတအယူရှိတဲ့အမတ်ကိုလှည့်ပြီးတော့မင်းဥစေတအယူရှိတယ်လဲဆိုသေးတယ် ပါပိလုငါကိုလည်းခုလည်းဝါတိပိသကာလမင်းကပြောင်းရလောင်းရတာလေမင်းတို့အယူဝါဒတဲ့မှာသတုံနံယေဥပါဒယရူပံတံဘောတိပါဏိနံသတုံနံယေဥပါဒယရူပံတံဘောတိပါဏုနာပါဏိနံယံဒုဇရူပံတံဘောတိတတိဝနုပကိသတိဘောအမစ္ဆ ဥစ္စေတာယူဝါဒရှိတဲ့ဟိုမှာမောင်တို့ရဲ့လူအတိုင်းသာဆိုရင်သတုံနံယေဝဘဂတိဗဟိတလောကမှာရှိတဲ့ပထဝီအဘောတေဇောဝါယောဆိုတဲ့
ဓာတ်ကြီးလေးပါးတို့ကိုပင်လင်ဥပါဒါယမိပြု၍ဆွဲပြု၍ပါဏိနံသက်ရှိတန်တဝါတို့၏ရူပံယူပခန္ဓာသည်စေတံဘောတိအကေယဖြညာံမင်းတို့ဥစေတဝါဒသမားများပြောတဲ့အတွင်းစကားရှိတယ်မဟုတ်လားဘာလဲအဟိတမှာပထဝီမြေကြီးရှိတယ်အဘောရေးရှိတယ်တိသောဗိဓာမှာမိရှိတယ်ဗိဓာမှာဝါယောတရှိတယ်ဘယ်လိုပြောရနော်လေအဲ့ဒီဗိဓာမှာရှိတဲ့ပထဝီအဘောတိသောဝါယောတို့ကိုအမိအစွဲပြုပြီးတကားလားသန္တဝါတို့ရဲ့ပထဝီအဘောတိသောဝါယောကောင်းဆောင်တဲ့ရုပ်တွေဖြစ်တယ်လို့မင်းတို့ပြောတယ်မဟုတ်ဘူးလားယတောသာရူပံသံဃောတိတတိဝ ानु ပကိစ္စတိယတောသအခြင်းပထဝီအဘောတိသောဝါယောအာကာသမာကရူပံယုတ်တိသံဃောတိဖြစ်တတိဝထူဖြစ်ရ၌ပင်လည်းအနုပကိစ္စတိပထဝီအဘောတိသောဝါယောတို့ပြည့်၍ကပ်ရောက်ကြအောင်မင်းတို့ပြောတာဘယ်လိုလဲဘုံတို့ဥစေတာဝါဒသမားတွေပြောတာကဘယ်လိုပြောတယ်လဲတတဝသိရင်တဲ့တတဝရဲ့ကိုယ်ခန္ဓာမှာရှိတဲ့ပထဝီတက္ကပဂတိမှာပထဝီမြေကြီးထဲမှာရောက်သွားတယ်တဲ့ဥစေတဝါဒသမားပြောတာတတဝရဲ့တဏ္ဍာမှာရှိနေတဲ့အာဘောဓကပဂတိဗဟိတမှာရှိတဲ့ရေတွေနဲ့ပြေးဝင်သွားတယ်တဲ့တတဝရဲ့တဏ္ဍာမှာရှိတဲ့တေဇောဓမီးကဗဟိတမိတ္တတွေတဲ့ပြေးဝင်သွားတယ်တဲ့တတဝါရဲ့တဏ္ဍာမှာရှိတဲ့ဝါယောဓာတ်ကဗဟိတဗဟိတမှာပြင်ပမှာရှိတဲ့လေတွေတဲ့ပြေးဝင်သွားတယ်မျက်စိတွေနားတွေနှာတွေလျှာတွေကိုယ်တွေစိတ်တွေဆိုတဲ့ဣန္ဒြေတရားတွေကကောင်းကင်မှာပဲဝင်ပြီးတော့ပျောက်သွားကြတယ်တဲ့ဒါဥစေတဝါဒသမားပြောတာအဲ့ဒီမှာဒီတတဝဒီမှာပေါ့လေတခါတည်းပြတ်တာပဲတတဝသိတော့ဆိုရင်ဘဒဝီကလည်းမြေကြီးတွေဝင်သွားရောတဲ့အဘောကလည်းရေတဲ့တခါတည်းသွားရောတဲ့ဒီတတဝရဲ့ဆိုင်ရာအဘောဓာတ်ပေါ့လေတေဇောကလည်းမြေတွေဝါယောကလည်းပဲဗိဓာကလေတဲ့သွားတဲ့ပြီးတော့ငါမျက်စီတို့နားတို့နားတို့လျှာတို့ကိုယ်တို့သိုးတဲ့ဒီဣန္ဒြိယရုပ်တွေကလည်းပဲကောင်းကင်ထဲမှာတခါတည်းပြည့်ဝင်သွားပြီတတဝဒီနဲ့မှပျောက်တာပဲတဲ့ဤ देव ဇီဝတိဇီဝပစ္စာပစ္စဝိနတတိမောင်တို့ရဲ့ဝါဒမှာဇီဝတတဝသည်ဤ देव ဤပစ္စုပန်ဤလူပြည်လူဘဝ၌ပင်လေဇီဝတိအသက်ရှိထွေတည်နေပေ။ဟိုနတ်ပြည်မြမပြည်ငရဲတရိစ္ဆာန်ပြိတ္တအသူရကဲပြည်တို့မသွားဘူးဆိုပစ္စာပစ္စဝိနတတိပစ္စာဓမ္မလွန်ဘဝပစ္စာဟုနတ်ပြည်ဘဝမြမပြည်ဘဝငရဲတရိစ္ဆာန်ပြိတ္တသူရကဲပြည်ဘဝ၌ဥပ္ပန္နောဖြစ်တဲ့တတဝသည်ပစ္စာဖြစ်ရာဟုဘဝ၌ပင်လင်ဝိနတတိပြည့်စည်တယ်ဆိုမဟုတ်ဘူးလားမောင်နှုတ်ပြောစကားအကယ်၍မောင်နှုတ်ပြောတဲ့အတိုင်းသာပြည့်စည်မယ်ပါဆိုလို့ရှိရင်ဥစ္စေသတိယံလောကောရေပါလာရေစာပန္တိတံအယံရေပါလာစာကျင့်သူမိုက်တို့ဒီ၎င်းရေစပန္တိတာချင်းပညာရှိတို့ဒီ၎င်းအယံလောကောဤပညာရှိလူမိုက်နှစ်ဦးသာစုပေါင်း၍ထားတဲ့လောကကြီးသည်သာစေဥစေသတိအကယ်၍မောင်တို့ပြောတဲ့အတိုင်းလူပြည်မှာရှိတဲ့တန်တဝါတွေလူပြည်မှာပင်ဘဝပညာအနတ်ပြည်မှာရှိတဲ့တန်တဝါမြတ်ပြည်အပေဘုံမှာရှိတဲ့တန်တဝါတွေသည်မိမိရှိရာဘဝမှာပင်အငယ်၍ပညာအဘာမျိုးလုံးဆိုတော့ကွိဒါဘာပေနာလိပတိဥစ္စေဇမာနေလောကသမိန်ကွိဒါဘာပေနာလိပတိလောကသမိန်သတ္တလောကကြီးတွေဥစ္စေဇမာနေမောင်သူပြောတဲ့အတိုင်းဖြည့်ရာဘဝမှာပင်သုတိကာလကြတော့ပြတ်ကြသည်ရှိတော့ဣဒာဤရ၌ကိုအဘယ်သူကိုဘာပေနာမကောင်းမှုဒုစရိုက်အကုသို့ဖြင့်လိပတိလိမ့်ကြအပေလိမ့်မည်နီမင်းတို့ပြောတဲ့အတိုင်းသာတတဝါတွေရှိရာဘဝမှာပြန့်ကြတဲ့ပဆိုရင်ငါဘာဖြစ်လို့အကုသို့လိမ့်မလဲအကုသို့ငါမညှိကဖို့ပေါ့ကွ
်ဒီတော့မှမောင်ပြောတဲ့ဇာတ်ကြီးမင်းတို့ပြောတဲ့ဥစေတနဲ့စတဲ့ဇာတ်တွေအနဲ့တွေးရအကဲကြီးကောင်းတယ်အပြစ်မရှိဘူးပါဆိုလို့ရှိရင်မောင်တို့ပြောတဲ့ဇာတ်မှန်တယ်ပါဆိုလို့ရှိရင်ငါဒီမြောက်ကလေးကိုတတ်လိုက်ခြင်းအပြစ်မရှိတော့တတ်ခြင်းပဲဖြစ်မယ်မဟုတ်လားတဲ့ဒီအတိပဲဖြစ်တော်စီအထောသဓမ္မောသံကလျာဏောနသဘာမကောဘောတောစီဝသနံသစ္ဆံသူအတော်ဝါနရောမယာကံမင်းဝါဒအရာဒီအပြစ်တွေရောက်နေဘူးလားအငယ်၍မင်းဝါဒရဲ့အပြစ်ကိုမင်းမြင်သပဆိုလို့ရှိရင်ငါကိုအသင်းကမကဲ့ရတိုက်ဘူးဘာကြောင့်လဲသင်ဝါဒကိုဟာဒီသဘောရှိနေသောကြောင့်ပဲလို့ဒီအတိပဲနဲ့အတနောစီဝါဒတာအမရတံဝိဇာနိယနမံတုံကရေယာတိဘောတော်ဝါတို့ဟိတာတိသောအဲ့ဒီလိုရောပြီးတော့ဟိုဘက်ကခတ္တဝိဇာဝါဒဆိုတဲ့ပေါ်လေကိုအကျိုးရမယ်ပါဆိုလို့ရှိရင်မိဘရဲ့ပစ္စည်းကိုလည်းသိပစ္စည်းသိယုံနေမကဘူးပေါ်လေမိဘကိုတောင်သတ်မှကိုအကျိုးရမယ်ပါဆိုလို့ရှိရင်ကောင်းစားမယ်ပါဆိုရင်မိဘကိုတော့ကောင်းသတ်ခတ္တဝိဇ္ဇာတဲ့ဘာခညာခဆိုတဲ့အန်တီဝါဒတွေပါပဲအဲ့ဒီဝိဇ္ဇာခတ္တဝိဇ္ဇာဝါဒရှိတဲ့လူပဲလက်ပြီးတကားလားတရားလောင်းမှာဘောဒီပရပိုင်းကဝါဒနေနေနေတဲ့အတွက်သူပဲလက်ပြီးတော့သူ့ကိုခတ်ဆောင်ဆောင်လေးပေါ့လေအာဟုခတ္တဝိဒါလောကေပါလာပန္တိတမာနိနောဗာရဏတိကြီးကြီးတနင်အိုအရှင်မင်းအာဟုခတ္တဝိဒါလောကေပါလာပန္တိတမာနိနောမာတရံပိတရံဟိညေအထောစိတံပိဗန္တရံဟနိယပုဒ္ဒံဓာရိသအထောစိတံဒီသောတိယခန္ဓာဝိဇ္ဇာအယူဝါဒရှိတဲ့အိုအမဘောမင်းသာခန္ဓာဝိဇ္ဇာအယူဝါဒရှိတဲ့အိုအမဒါတိသောအထောထူသူသဘောရှိတဲ့တောင့်တမျောကိုအကျိုးပြည့်မှုသည်သိသိရကြ၏ပညာဧဝံတတိဤသို့ဖြစ်သည်ရှိသောမာတရံမာတရံပိအမိကိုသော၎င်းပိတံပိယဖကိုသော၎င်းထောထုမတပါစစ်တံပိပါတရံအကိုကြီးကိုပင်သော၎င်းဟင်ကြီးအနေရတပ်ဖြာယာဤဗုဒ္ဓဒါရံပိသာမယာကိုလီအနေရတပ်ဖြာလေယာဤဧဝံဤသို့ပန္တိတမဏိနောမိမိကိုယ်ကိုပညာရှိကြီးအထင်ကြီးရကုန်သောဘာလာသူမိုက်ဘာလာမတိမလိမ်မာရကုန်သောခတ္တဝိဒာခတ္တဝိဒာအယူဝါဒရှိကြတဲ့သူတို့သည်အာဟုပြောဆိုရကုန်၏ခန္ဓာဝိဒာယူဝါဒရှိတဲ့ဝါဒဆရာကြီးမင်းတို့ပြောသမဟုတ်ဘူးလားအငယ်၍ကိုချိုးရှိမပဆိုလို့ရှိရင်အမိအဖအကူကြီးသာမယာရဲ့ပစ္စည်းတို့မြတ်မကသိညင်လည်းသိပစ္စည်းကိုသိညုံများမကကိုချိုးရှိမပဆိုလို့ရှိရင်မျောလင့်တဲ့အကျိုးပြီးနယ်ပတ်ဆိုလို့ရှိရင်အမိအဖအကိုကြီးသာမယကိုပင်တော်လဲတတ်ဖြာရမယ်ဆိုမဟုတ်ဘူးလားမင်းတို့ဝါဒဒီလိုရှိတယ်မဟုတ်ဘူးလားဆိုတော့ခန္ဓာဝိဇာဝါဒရှိတဲ့အမကဘာမှမလုပ်နိုင်တော့ဘူးနော်မင်းတို့ဒီလိုဝါဒရှိတယ်မဟုတ်ဘူးလားဆိုတော့ဒါငုံနေရတို့ဝါဒပြောမယ်တို့ကမ္မဝါဒအရိယာသူတော်စင်တို့ရဲ့ဝါဒငါတို့ပြောမယ်ယန္တုကန္တာသာယယနိတိရေယတယေယဝနတတတာကံပင်စီယမိတ္တတုဘောဟိပါမကောဘောအမစ္စခန္ဓာဝါဒခန္ဓာဝိဇ္ဇာအယူဝါဒရှိတဲ့အိုအမငါတို့ရဲ့အယူကဖြင့်ယတ္တရုကန္တာမှတ်မတင်လူဘင်ဖေရှားအခြင်းသစ်ပင်ဤအသက်ရှိတဲ့လူကိုမဆူထားနဲ့ကွယ်တဲ့ယန္တရုက္ကတာအပ္ပမထေအကျဉ်းသို့သောသစ်ပင်ဤစာယာယာအယိတ်၌နိတိတေယဝါတောင်းတခယာနာနိမူလီနာနိယာညာခဏလေးဖြစ်ဖြစ်တေယဝါတမေတမေချမ်းသာစွာအိတ်ဆက်မူလီအိတ်ဆက်ယညာတန်တန်ထို့သို့တောင်းတခယာနာနိဘူးသောသစ်ပင်တမေတမေချမ်းသာစွာအိတ်ဆက်ယဘူးသောသစ်ပင်
ตาคันตาคันปิปินสีโกถอกายิงกะเลโกเหมญญาดอลีณบินสีย่ะมะชูมะเผ่มะเผ่มะสียาโตอยู่วาดะเจซูရှင်สุบะโซโลရှင်ลูโกมะสุทาเนตะเปญเยตะเปญโกตองมาอะจินตะเปญเยอะยิ่มมาตองตะกะยะนาบุเดตะเมตะเมไอ้ผู้เดบะโซโลရှင်เจซูရှင်เมอะริเจซูရှင်ตะเปญเย အကိုင်းအခက်ကလေးကိုတောင်းမှဖြစ်စီလိုတဲ့စိတ်ဓာတ်နဲ့မဖြစ်စီရဘူး။ဒါကြောင့်လဲဆိုတော့ရှိရကြောင်းကမေတ္တာတို့ဘောခင်မုန်းကိုပြင်မာခြင်းဒီပါပကောယုံမှလှပြီ။သူဝါဒကကျေးဇူးရှင်နေမပြင်မာရဘူး။ကျေးဇူးရှင်ကိုပြင်မာတဲ့မေတ္တာဒုတ်ပြီးပုဂ္ဂိုလ်ဟာလူပြည်ဟာလူပြည်မှာဖြစ်အင်မတန်အယုတ်တမာကြီးပဲ။ ဒုဝါဒကွယ်ဒါဒုဝါဒမင်းတို့ဝါဒတွေလိုက်ပြောတာနဲ့ငါကမင်းတို့ဝါကိုကြိုက်တယ်လို့များမအောင်မိနဲ့ဒါမင်းတို့ဝါဒလို့ဆိုလို့ရှိရင်ငါမှအပြစ်မရှိဘူးပြောတာဒုဝါဒအစစ်ကဒါပဲခဏတစ်ဖြုတ်တအောင်တကယ်နာနေဘူးတဲ့သစ်ပင်တမေးတမိတ်ညာအိယာစက်ခရာဘူးတဲ့သစ်ပင်အဲဒီလိုကျေးဇူးရှင်ကိုတောင်းမှအခက်ကိုမချိုးရဘူးဖြစ်စီလို့တဲ့ဗဒုဒ္ဓစိတ်နဲ့အဲဒီလိုဒုဝါဒရှိတယ် ကံမင်းတို့ဝါဒကဘယ်လိုလဲဆိုကိုကျိုးရှိမယ်ပဆိုလို့ရှိရင်တဲ့သစ်ပင်ပေါ်မှာမင်းတို့ဝါဒကဘယ်လိုရှိသလဲအထာအထေသမုပ္ပန်နေသမူလမပိအဘေအထေကိုကျိုးသည်သမုပ္ပန်နေဖြစ်ပေါ်လာသည်ရှိသောဝါရှိမယ်ပဆိုလင်သမုပ္ပန်နေဖြစ်ပေါ်လာသည်ရှိသောဝါရှိမယ်ပဆိုလင်သမူလမပိအမြင်နှင့်တကွတော်လေး အထအဘေအကဲဒီမောင်တို့အယူဝါဒအတိုင်းနှုတ်ပေးရသည်ဖြင့်ညာမင်းတို့ကပြောတယ်မဟုတ်လားမင်းတို့ကပြောတယ်တို့သမာဝါဒကသစ်ပင်ကျေးဇူးရှင်ကိုတောင်းမှအရင်နေဘူးတဲ့သစ်ပင်ကျေးဇူးရှင်ကိုမဖြစ်စီရဘူးလို့တို့ကပြောတယ်မင်းတို့ကပြောတယ်အရင်နေဘူးတဲ့သစ်ပင်ဖြစ်လင်ကသာကိုကျိုးရှိတဲ့ဘဆိုလို့ရှိရင်အမြင့်ပါမကြနှုတ်လံပြရမယ်လို့ပြောတယ်ထို့အတူ အမိအဖဟိုလာနောင်ကြီးအဲ့ဒါဒီကဆွေရဲတဲ့မျိုးတဲ့မှာအမြင့်တွေပဲဒါဒီမင်းတို့နှုတ်ပြတမို့ဘူးလားကိုကျိုးရှိမယ်ဆိုရင်ဟုတ်တယ်သူတို့ဝါဒအတအဘေအကဲ၍အမြင့်ပါမကြံတွန်းလံပဲနှုတ်ရသည်ဖြင့်ညာမေရှံပြီးငါဟာလီတံပလီနာရိတ်ခါဖြင့်အထောအလိုရှိမေရှံအထောတံပလီနာပြီ အထုံးမေတံမလီနာပြီသူဟာတော့ဝါနာရောမယမင်းတို့ဝါဒအတိုင်းဆိုရင်လေးတဲ့မေငါအားဝါငါဒီတံမလီနာခရီးရိတ်ခါဖြင့်အထောအလိုရှိခဲ့ဤငါအကျိုးရှိတယ်ငါအလိုရှိတယ်ပဲနဲ့လေအဲ့ဒီမြောက်သားလေးစားလိုက်လို့စီရင်ငါခရီးသွားဖို့ရအောင်အတွက်ပေါ့လေငါရိတ်ခါဖြစ်တယ်กว่าတယ်ရိတ်ခါအကျိုးရတယ်အဲ့ဒီလိုမင်းတို့ပြောတဲ့အတိုင်းဆိုလို့ရှိရင်ငါမြောက်ကလေးဟာ ငါရဲ့ရိတ်ခါဖြစ်တဲ့ငါအကျိုးရတယ်အဲ့ဒါကြောင့်သူဟာတော့ဝါနာရောမယာမြောက်ကလေးငါတတ်တာမင်းတို့ဝါဒအတိုင်းဆိုရင်ကောင်းသောတတ်ခြင်းပဲမဟုတ်ဘူးလားတဲ့မုံတို့ခန္ဓာဝိဇာဝါဒသမားတွေရဲ့ပြောတဲ့စကားတွေမုံတို့ဝါဒကလာတဲ့အနှစ်သဘောတွေကောင်းနေပါမုံမြတ်တယ်ပါဆိုရင်မကောင်းတာမဟုတ်ဘူးပါဆိုလို့ရှိရင်မုံတို့စကားမှန်းနေပါဆိုလို့ရှိရင် ငါမြောက်ကလေးတတ်တာကောင်းတာပဲကောင်းတယ်မဟုတ်ဘူးလားအဲ့ဒီလိုပြောလိုက်ဒီအတိတ်ပင်နဲ့သောစေအားသောစတံမောစကလျာဏောနာစာဘာဘကောဘောတော်စီဝဆန္ဒသံသူဟာတော်ဝါနရောမယမင်းတို့ဝါဒတွေမှာဒီလိုအပြစ်ရှိတယ်နော်တဲ့အဲ့ဒီလိုအပြစ်ရှိပါလေကနဲ့မိမိဝါဒရဲ့အပြစ်ကိုမိမိမြင်တဲ့ဘဆိုလို့ရှိရင်သင်ငါကိုမကဲ့ရတတ်ဘူးဘာကြောင့်လဲ သိယူဝါဒကိုကဒီသဘောရှိနေလို့အတ္တနောသေဟိဝါဒသဗရာတံဝိဇာနိယနမန္တုံဂရဟိယတိဘောတောဝါဒိတာတိသောအဲ့ဒီလိုပြောပြီးတော့ဘာရဏတိမင်းကြီးကိုမဟာရဇမြတ်သောမင်းကြီးဒွန်တိမင်းကြီးဒီရထဝီလောဘကေတိုင်းပြည်ကိုလူရဲ့ဖြစ်စီတတ်ကုန်သော ဤမေပင်စမှာဆိုရီဤခိုးသူကြီးငါရောက်တော့ကိုခေတဝါကိုပိုင်လက်ကင်ပြည့်ဝိစရတိဝတလိလိကျဆန်းနေနိုင်ပြီတကားရှင်မင်းကြီးရှင်မင်းကြီးဟာတန်ကြီးကိုဖြစ်စည်းနေတဲ့
တကယ်ခိုးသူကြီး၅ယောက်ကိုလက်ကမ်းပြုပြီးတော့သင်ကလိလိကျဲစားမင်းပြုလုပ်ပြီးသင်နေပြီပါလို့အဟောပါလို့အော်မိုက်စွာတကားဟိမန်ဤဝါဟိအပြစ်ကောက်ရပြာဥဝံဧဝရူပန္နံဤသို့သဘောရှိတဲ့မဟာသောရခိုးသူကြီး၅ဦးတို့ကိုတန်တကားတန်တကိနာနှီးတော်ပေါင်းသိခြင်းဟူသောအကြောင်းကြောင့်ပုရိသောသင်ခဲ့သူတို့ကြောင့်ကြားကောင်းတယောက်သည်ဒေဋ္ဌာဓမီကံပြီးမှဒုက္ခမျက်မှောက်ဘဝကြီးစွာသောဆင်းရဲဒုက္ခတို့၎င်းတံပရာယိကံပြီးမှဒုက္ခဓမ္မလွန်ဘဝကြီးစွာသောဆင်းရဲဒုက္ခတို့၎င်းပါပုဏ္ဏေယရောက်နိုင်၏သင်မင်းကြီးမှတဲ့ဒီလိုမဟာသောရခိုးသူကြီးပမာအင်မတန်မှဆိုးဝါးတဲ့ဒီအမကြီး၅ဦးကိုလည်းကံပြုပြီးနေလို့ရှိရင်သူတို့နဲ့ဆက်ဆံနေလို့ရှိရင်မျက်မှောက်ဘဝဓမ္မလွန်ဘဝမှာစီရတွင်နဲ့စွာတကားလို့အဲ့ဒီလိုပြောပြီးတော့အယေတုဝါတော်ပူရိသောယောစာဣတရကုတ်တိကောဘုံမေကတိစာဥစေတိယောစာခန္ဓာဝေယောစာခတ္တဝီရောနရောအယေတုဝါတော်ပူရိသောယောစာဣတရကုတ်တိကောဘုံမေကတိစာဥစေတိယောစာခတ္တဝီရောနရောဘာရာဇဘာရာတဏိဘာရာနတိကြီးကြီးတနင်းအိုရှင်မင်းဩစီဒဝါတော်အဟိတုဝါတော်အဟိတုကအယူဝါဒရှိသောယောစာပုရိသောအကျဉ်းယောက်ျားသည်၎င်းဣတရာကုတ်တီကောမဟေတယဖန်စင်တာပဲဟူ၍အယူဝါဒရှိသောယောစာကျဉ်းယောက်ျားသည်၎င်းပုဗ္ဗေကတိပုဗ္ဗေကတဟိတုဝါဒရှိသောယောစာကျဉ်းယောက်ျားသည်၎င်းဩစီတိဩစီရာယူဝါဒရှိသောယောစာကျင်းယောက်ျားသည်၎င်းခန္ဓာဝီတော်ခန္ဓာဝေစာယူဝါဒရှိသောယောစာနရောအကျဉ်းလူသည်၎င်းအတ္ထရှိဧတေအတံပုရိသလောကေဘာလာပန္တိတမာနိနောဧတေပင်စဤလူငါမျိုးတို့သည်အတပုရိသသူတော်မဟုတ်သူယုံမာတို့ကြီးသာသည်လောကေတန္တလောကကြီး၌ဘာလာမိမိတို့ကိုယ်တိုင်ကပညာမရှိကြသူဖြစ်ပါကုန်လေရဲ့ပန္တိတာမဏိနောမိမိကိုယ်ပင်ပညာရှိအထင်ရောက်ကြတဲ့ပုဂ္ဂိုလ်တို့ပေသည်ကရိယာတာတိသောပါပါဒံကရိယာတာတိသောပါပံအထောအဉ္ဉံပိကာရိယေအတ္တပုရိသတံတေကိုဒုက္ခတောကတုကုတ်တရယောမဟာရာဇမြတ်သောမင်းကြီးတာတိသောထိုးသူသဘောရှိတဲ့မိစ္ဆာဝါဒ၅ပါးတွင်တစ်ပါးပါရှိတဲ့ပုဂ္ဂိုလ်သည်ပါပံဒုစီယိုင်းမကောင်းမှုကိုကရိယာပြုလျား၏ကိုယ်တိုင်လည်းပြုလျား၏တောထုံမတစ်ပါးအဉ္ဉံပိဓမသောသူကိုလည်းကာရေကာရိယာပြုလျား၏မိစ္ဆာဝါဒ၅ပါးတစ်ပါးပါရှိတဲ့ပုဂ္ဂိုလ်ဆိုရင်ကိုယ်တိုင်လည်းမကောင်းမှုဒုစီယိုင်းပြုမှသူတစ်ပါးကိုလည်းမကောင်းမှုဒုစီယိုင်းပြုစေလိမ့်မယ်ငါတို့ကမိစ္ဆာဝါဒရှိတဲ့ပုဂ္ဂိုလ်မဟုတ်ပါသမ္မာဝါဒရှိတဲ့ပုဂ္ဂိုလ်တွေဖြစ်ပါတယ်ဒီလိုဆိုလို့နော်အန္တပုရိသတန်တေကိုဒုက္ခံတော့ကတုကုတ်တရေယောအန္တပုရိသတန်တေကိုသူတော်မဟုတ်မိစ္ဆာဝါဒရှိတဲ့သူရုပ်တုနဲ့ပေါင်းသိရခြင်းသည်ဒုက္ခံတော့ဆင်းရဲဒုက္ခတွင်းနဲ့လှဤကတုကုတ်တရေယောပူဇခါတဲ့အကျိုးစီအကျိုးတရားကိုပွားစေတတ်ပြီဆက်ဖြင်းနဲ့မခံနိုင်နဲ့ရှင်ရဲ့ဒုက္ခအကျိုးတရားပွားစေတတ်ပါတယ်။အဲ့ဒီမိစ္ဆာဝါဒရှိတဲ့ဒီအမတ်ငါးဦးကိုပေါင်းသိခြင်းဟာဖြင့်ဒုက္ခန္တတယ်နော်။ရှင်ရဲ့ဒုက္ခလည်းအဆုံးရလိမ့်မယ်။ချမ်းသာဒုက္ခအဆုံးမရှိဘူး။ရှင်ရဲ့ဒုက္ခလည်းဆုံးရတယ်။ကတုကုတ်တရိယကတုကဥတ္တရိယအင်မတန်ရှင်ရဲ့အခန့်ခဲ့တဲ့ဒုက္ခဝေဒနာကိုတိုးပွားစေတတ်ပါတယ်။ဂိုင်းတည်းတဲ့တိုးပြီးတော့တရားတမျိုးဟောအောင်မလားတဲ့ပြောမဟာဗုဒ္ဓပြပိုက်ဟောတာဥရပါရုကေနဥရပါရုပေနဝကတုပုဗ္ဗေဥရပါရုပေနဝကတုပုဗ္ဗေအတံကိယောအဇယုထံဥပေတိဟန္တဝါဥရနေငစီကံအစင်္စဥတ္တရာတယိတဝါယေနကာမံပလေတိရှင်မင်းကြီးရှင်ကဖြစ်ခဲ့ဘူးတဲ့အကြောင်းဝတ္ထုတစ်ခုပြောပြပါမယ်ဘုံဘေအတိတ်ဝိဇ္ဇာဟူရှိအခါ၌
我哥在酒的港里，在酒的港西的，湖南半路边那生意也断片。俺的在酒嘛的，俺米西拉的湖北西的，俺米西拉呗，谁那么多拉西的？将那帮帮阿的谁喊上人一样撇的？但是杜马西的俺米呢，俺米哥，老钱那苦家伙。我比人家拉乌拉巴鲁贝那生意阿断片，阿当吉哟有马丁干嘛西贝，咱有张生意阿断的乌贝的干要开伊。这句话，杜爷阿米哥，闹钱的抢我，闹钱的扛那抢家的马塔比，谁个领的都抓潘仁比了，谁个阿断文爱的，谁个阿断要比走了。俺的话无论你那几干嘛人啥俺的话的一的话也那干嘛不来的。谁有我顿小的干了无论你谁够俺的话他不信的月。俺的干啥谁嘛帮我了干嘛人啥谁不帮我了干。俺的话的一的话退了的月我敲烂月。也那干嘛不露西呀呀都。不累的别断开累最后才问都在这水库旁边的沟沟讲的什么对水库的公路我敲昂敲昂烂昂敲烂逼的干烂都有路西的可以有别断的喏都问了都问了水阳旁边逼的问了他呗水也穷逼的问了他呗他们比如说大家为的给他们那家们那的啥的那我看到我问谁样的们那的大家为他出自救的保险工作也给他们那家们那就做他们那家们那米干不够多的啥的那我看到我也穷于们那的路路过问谁样的离把偏阳家公益也穷于他们那家们那也穷于人家一起的路里我也穷逼他们那边们那也我穷逼着立板偏要没家的也穷他们那边们那里说他不读嘞啊那的干啥也给的出版的啊那的干啥么啥呗你家的不过对啊啥么啥呗进来就逼着干了他也穷逼的一个月出发的谈地了这些个公民碰出的那一月你家公益你公民路哎你不上上女人不不哎哎哎的哎那都都也一把背的那这个谈地了这些个啥人都上上欧古地卡巴达南一个山南的秋都一个的这座山上秘密古文有文也就领天也内建的巴里亚亚巴丁山阿巴那嘎达这秋也也穷沙的也嘎达这也恰沙的那也马的金沙的东西马的金沙的南北的阿都阿拉罗巴比亚昂的这拉对啊也穷沙的李亚亚巴丁山阿巴那嘎达一个的秋也穷的马都嘎达阿巴那嘎达早也有没到清楚我是亚维公义出路也一个早也没到一个马都是的一到路西银玻璃而且这比他马出路他的亚也穷的人一的巴巴萨拉阿拉罕多瓦达那巴巴萨拉用马都阿金西公的皮皮阿拉罕多瓦达那咪咪咕咕亚罕达巴乎德扎扎比较出家公的一地阿达姆里达罗给巴拉班地达玛尼诺埃地马杜罗瑞阿罗嘎玛米阿吉西的咕咕咕阿麦对皮巴地阿根的班地达玛尼边亚西乎有阿天经的家的俺的路不顾的有娃的来妈咪的不顾啊马高姆阿古多的比米巴里面可以呀大地都把帮托一年比干的也不如干过那边阿古多的古多妈比阿比看着把的
အတ္တပရိသတ်တံတဲ့ကိုဒုက္ခတောကတုကုတ်တရယောအဲ့ဒီလိုအတ္တပရိသတ်ဖြစ်တဲ့သူတော်မဟုတ်တဲ့မိစ္ဆာသူရုပ်တွေပေါင်းသိရခြင်းဟာဖြင့်ဆင်းရဲဒုက္ခတွန်းနဲ့လှပါတယ်အခံခက်တဲ့ဆင်းရဲဒုက္ခကိုတိုးပွားစေတတ်ပါတယ်အမေရသည်ဘူးယမဟုနတိဝိရိယံတိယမဟုနတိဝိရိယံတိအာဟိတုံသဘဝဒံတိပရကာရံသာကာရင်္သယေတုဆံသမဝနယောမဟာရသမြတ်တော်မင်းကြီးဝိရိယံဝိရိယဒီနတ္တိမရှိဣတိတုယံရေအကျဉ်းသူတို့ဒီအာဟုဆိုကြကုန်ပြီဘာမှမလုပ်နဲ့နတ္တိဝိရိယံဝိရိယဘာမှမရှိဘူးအကျိုးမခံစားရဘူးအလုပ်လုပ်ပေးမယ်အစကားပဲလို့ပြောတယ်ဘုရားဒီလို အရိအတုကသမားတွေပေါ့ယမဟုနတိဝိရိယံတိအဟိတုံသဘဝဒံတိယေယေကျင်သူတို့ဒီအဟိတုံသအကြောင်းမဲ့၍တတဝါတို့ဆင်းရဲနိုင်သည်ချမ်းသာနိုင်သည်ဟူ၍လိဘဝဒံတိဝါဒ၎င်းပြောကြကြကုန်၏ပကာရံပရကာရင်္စယေအကျင်သူတို့ဒီပရကာရင်္စသူတော်ဘာတို့ပြုအတ္တမြသောအမှုခသိဟိ၎င်း ပကာရင်စံမိမိပြုတ်လို့တဲ့အမှုခသိဟိ၎င်းတို့အမှုခသိကို၎င်းတို့ဆံအကျိုးမရအချင်းဤသုံးညဟူ၍သမာဝဏယုံပြောဆိုကြကုန်၏။ဦးလုတ်တာရောသူလုတ်တာရောဘာမှအကျိုးမရဘူးအချင်းဤသုံးညပဲအလကားပဲအကြောင်းမရှိဘူးတတဝါတတလောကကြီးဘာမှမလုပ်နဲ့။အဲ့ဒီလိုပြောကြတဲ့တတဝါတွေ ဣတိအတ္တပရိသလောကေပါလပဏိတမာနိနောအဲ့ဒီလူတွေဟာတဲ့ကိုယ်ကိုယ်ကပညာမရှိကြပါပဲလေရဲ့မိမိကိုယ်ကိုပညာရှိကြီးအထင်ရောက်နေတဲ့ပြုမှတွေပဲအဲ့ဒီလူဝါဒရှိတဲ့ပုဂ္ဂိုလ်တွေဟာကိုယ်တိုင်ကမကောင်းမှုအကုသို့ပြုသူတော်ကိုလည်းပဲပြုလို့ရန်တိုက်တွန်းမိတတ်တယ်အဲ့ဒီလူအတ္တပရိသတွေနဲ့ပေါင်းသင်းမိရခြင်းအပြင်ဆင်းရဲဒုက္ခ တွင်းလက်လာပါတယ်တဲ့ဒါကိုဣတိအနာပရိသလောကေပါလပဏိတမာနိနောကရိယတန်တိသောပပံထောအိယံပိကာရေဟာတပုရိသတံတဲ့ကိုဒုက္ခံတောကတုကုတ်တရယောတမင်သူတို့ပြောတယ်အတန်လုံးဝဝိရိယမရှိဘူးဆိုတာမှန်သလားသူတို့ဘာပြုတယ်ဟုတ်လားတတဝါတွေဟာဘာမှလုပ်ဖို့မလိုဘူးဒီဘဝ ဒီလိုရှိရင်သုတိပြန်ကြွေသေးလို့ရင်ဘဝပြတ်တာပဲလို့ဥစ္စေရဝါဒသမားတို့ပြောတဲ့စကားဟာကောင်းတယ်မဟုတ်ဘူးလားလို့တရားမြောက်ကအကောင်းများထင်မှနေမှာဆိုးလို့နော်သတိဝိရိယနတ္တအကယ်၍သူတို့ပြောတဲ့အတိုင်းလုံးဝဝိရိယအကျိုးမရှိဘူးပါသူလို့ရှိရင်တဲ့ကာမံကလေးအနာဘာဝကံ မိမိသူရနဝူရာတို့ပြုတဲ့ကောင်းမှုမကောင်းမှုဆိုတဲ့ကုသိုလ်အကုသိုလ်ကမရှိဘူးပါဆိုရင်တဲ့နဗရေဝတ္တကိင်္ဂရာသာရှင်မယင်ပြုလုပ်တဲ့လူကလက်သမားတွေအလုတ်သမားတွေမင်းမှုတန်းတွေဘယ်တော့မွေးကြွေးထားမှာလဲဝရိယာမရှိဘူး ထိုးထိုးသူတို့ပြုလုပ်တဲ့ကောင်းမှုပကောင်းမှုကအကျိုးမရဘူးပါဆိုလို့ရှိရင်နဲ့မင်းကစပြီးလောကမှာပဒါနပါတဲ့သူကစပြီးဖြိုးကြည့်သမားတဲ့အဲ့ဒီမင်းကလက်သမားတွေအလုတ်သမားတွေမင်းမှုတန်းတွေကိုဘယ်တော့မှမွေးကြွေးထားမှာမဟုတ်ဘူးတဲ့ဒီလိုတွေမဲလားဆိုတော့အဲ့ဒီအလုတ်လုတ်တာတွေဘာမှအကျိုးမရဘူးပါဆိုလို့ရှိရင်နတ်ပိယန္တနိကာရေ ပြတ်တတ်ကြီးတွေဘုံဘိမှန်ကြီးတွေပဲခိုင်းပါလေယန္တမသာဝီရိယံအတ္တိကမ္မံကလျာဏဘာဝကံမျက်မြင်ပဲမဟုတ်ဘူးလားအရှင်မင်းကြီးတဲ့လုံးလာဝီရိယဟာမျက်မြင်ထင်ရှားရှိတယ်သူရဲ့အကျိုးဟာမျက်မြင်ထင်ရှားရှိတယ်ကောင်းမှုမကောင်းမှုဟာမျက်မြင်ထင်ရှားရှိတယ်မဟုတ်ဘူးလား အဲ့ဒီလိုမျက်မြင်ထင်ရှားရှိခြင်းကြောင့်ပင်လည်းတသမာယန္တနိကာရေတိသာသပရတိဝရကေအဲ့ဒီလိုလုံးလာဝိရိယအကျိုးထင်ရှားရှိတဲ့အတွက်တသင့်ပြတ်တတ်တွေနသင့်ဘုံဘိမှန်ကြီးတွေ30-40အစရှိတဲ့တိုက်ကြီးတာကြီးတွေလောကမှာပြုနေတာမဟုတ်ဘူးလားအဲ့ဒါလုံးလာတွေရဲ့အကျိုးပဲမဟုတ်ဘူးလားတဲ့
လူတို့ကလောကကြီးပြတ်တယ်လို့ဆိုရတဲ့လောကမပြတ်နိုင်ဘူးတဲ့နော်သူတို့ပြောတယ်လို့လောကကြီးပြတ်ဖို့ဆိုလို့ရှိရင်တဲ့ယတိဝတ္တတံဒေဝနာဝသေနဟိမံပတိဩသိသေးအားသောအယံလောကောဝိနတိယအယံမသာဝင္ကတတံအနှစ်တရားကာလပါလုံဝါအနှစ်တရားတိုင်းတိုင်းဒေဝမူသည်ယတိနာဝသေအကဲ၍မရွာသွညာအံကဲဒီနေ့ကနေပြီးအနှစ်တရားထိအောင်ပေါ့လေတရက်မှတပုတ်မှမိုးမကြဘူးဆိုကြပါစို့မိုးမရွာဘူးဆိုကြစို့ယတိဝတ္တတံဒေဝနဝသေနဟိမံဖုသေဒေဝမူသည်ဝတ္တတံနှစ်တရားကာလပါလုံယတိနဝသေအကေယမယသညာဟိမံစီနင်ဘကုယတိနဖုသေအကေ၍မကြစေညာအယံလောကဤလူပြည်မှာရှိတဲ့တတဝါတွေသည်ဥစ္စေစေရပြက်လျာဤအနှစ်တရားမိုးမရွာမှာအနှစ်တရားနှင်းမကြမှာဒီလူပြည်ကတတဝါတွေပြက်ဖြစ်မှာတဲ့ဥစ္စေစေရအယံပဇာဒီတတဝါတွေဓမ္မပြက်ဖြစ်မှာတဲ့အခုဖြစ်နေတဲ့သဘောကြီးသားမအောင်ယတမသာဝတ္တိဒေဝဟိမင်းသာနုဖုတိယတိမိုးပါလေနှစ်တိုင်းနှစ်တိုင်းရွာတာပဲမိုးလာမလာတိုင်းလာတိုင်းရွာတာပဲမဟုတ်ဘူးလားတခါစီးနင်းကလည်းသူ့စီးနင်းကြဖို့ရန်လာမှကြပေးတယ်မဟုတ်ဘူးလားဓမ္မသတ္တနိပိစံတိရတ္ထင်္သာပါဠိတေစီရံအဲ့ဒါကြောင့်မို့လို့မြေပြင်မှာစိုက်ထားတဲ့ကောက်တေးပဲတွေရင့်ညတက်ကြမှဲ့ကြတယ်မဟုတ်ဘူးလားတိုင်ကြီးကလည်းပဲပြည့်ရှင်မင်းတို့ရာအစဉ်သဖြင့်ကာလရှိလျာအောင်ဆောင်ရှောက်